ဒီဘက်မှာတော့ကျွန်တော်တို့တွေမိုးရွာနေတဲ့ပုံကိုဘယ်လိုဖန်တီးမလဲဆိုတော့ကြည့်မှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့မိုးရွာတဲ့ပုံစံကိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်particle မြေပြင်ပေါ်ကိုရေစက်တွေကြားတဲ့အခါမှာရေဘွက်တွေထားမယ်မြေပြင်ပေါ်ကိုရေစက်တွေကြားတဲ့အခါမှာရေစက်လေးတွေကမြေပြင်ကိုဆိုးသွားအောင်လှုပ်တဲ့ပုံစံမျိုးကိုကျွန်တော်ရအောင်ဖန်တီးမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့တွေကဒီမှာ sink ခုကိုရေဆုံးဖန်တီးရမှာဖြစ်ပါတယ်ကြောက်အခုယူတဲ့အရာတွေအားလုံးကိုကျွန်တော်နှစ်ဆချက်ပါမယ်အခုplane တစ်ခုကိုယူပြီးတော့s ကိုနှိပ်မယ်ပြီးတော့number 2ကိုနှိပ
subdivide ဆိုတဲ့နေရာမှာဘယ်ဘက်အောက်ကအကွက်လေးကိုနှိပ်ပြီးတော့ number of cut ဆိုတဲ့နေရာမှာသူရဲ့ resolution ကိုကျွန်တော်တို့နည်းနည်းလေးများအောင်လုပ်လိုက်ပါမယ်သူကအလုံးစုံ10ပဲပေးထားတယ်ဒီထပ်ပို့ပြီးလိုချင်တယ်ဆိုလို့ရှိရင်ကိုယ့်ဘာသာကိုနံပါတ်ကိုရိုက်ယူရမှာဖြစ်ပါတယ်20လောက်ထားကြည့်မယ်ဒါကကျွန်တော်တို့ရဲ့မြေပြင်ဖြစ်လာမယ့်အရာပါအဲ့တော့တစ်ခါတည်းသူ့ကိုကျွန်တော်အပြောင်းလဲမှုတွေလုပ်ရအောင်ကိုကြိုက်တဲ့ point လေးတွေကို selection ပေးပြီးတော့ဒီအပေါ်မှာမြင်ရတဲ့proportional editing ကိုဖွင့်လိုက်မယ်ဒီခါမှာကျွန်တော် G ကိုနှိပ်ပြီးတော့ Z ဝင်ရိုးမှာသူ့ကိုအပြောင်းလဲလုပ်ပါမယ်ဒီခါမှာ mouse ရဲ့ညာဘက်ခလုတ်ကိုနှိပ်ပြီးတော့ shape smooth လုပ်မယ်အခုဒါကကျွန်တော်ရဲ့မြေပြင်ဖြစ်လာမယ့်အရာပါနောက်ထပ် shift A ကနှိပ်ပြီးတော့နောက်ထပ် plane တစ်ခုထည့်ယူမယ်ခုနကလိုပဲ S number 2ကိုနှိပ်ပြီးတော့အန်တန်နဲ့လိုက်မယ်ဒါကကျွန်တော်တို့ရဲ့ရေမျက်နှာပြင်ဖြစ်လာမယ့်အရာပါသူ့ကို water ဆိုပြီးတော့နာမည်ပေးလိုက်မယ်ခုနကလိုပဲ edit mode ကိုသွားမယ် subdivide သူ့ကို30ထားကြည့်မယ်မလုံလောက်သေးဘူးကျွန်တော်သူ50လောက်ထိထားကြည့်ပါမယ်သဘောက်60 60လည်းမရလောက်သေးဘူး80ထားကြည့်ပါမယ်ကျွန်တော်တို့ကသူ့ကိုရေပြင်ဖြစ်တဲ့အတွက်မွေးစက်တွေကြားတဲ့အခါမှာcline တွေဖြစ်သွားတဲ့ပုံစံမျိုးဖန်တီးမှဖြစ်တဲ့အတွက် vertices အများကြီးကိုကျွန်တော်လိုအပ်ပါတယ်80လဲမဲလောက်တယ်ကျွန်တော်တရားထားကြည့်ပါမယ်ရပါတော့ဆောင်အခုကျွန်တော်တို့ရဲ့ပထမဆုံးမိုးရေကိုဖန်တီးမဲ့ plane ကိုယူမယ်သူ့ကိုခုနကလိုပဲနှစ်ဆချဲမယ်ဒီ G ကိုနှိပ်ပြီးတော့ကျွန်တော်အပေါ်ကိုတင်လိုက်ပါမယ်သူ့စီကနေပြီးတော့မိုးရေစက်တက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးကြည့်ကြည့်အောင်အဲ့တော့သူ့ကို select ပေးထားရင်းနဲ့ကျွန်တော်ဒီဘက်က property panel မှာ particle system သွားမယ်အသစ်ယူမယ် emitter နဲ့ hair နှစ်ခုရှိတဲ့ထဲမှာသူက object တွေကိုထုတ်လွှတ်မဲ့နေရာဖြစ်တဲ့အတွက် emitter မှာပဲထားမယ်ကျွန်တော် rain ဆိုပြီးနာမည်ပေးလိုက်ပါမယ် emission က1000အဲ့တော့ကျွန်တော် frame ကို200ပဲထားမယ်အစမ်းလုံးမှာဖြစ်တဲ့အတွက် frame 100ပဲထားပါမယ်။အဲ့တော့ frame start က number 1, frame end က200. lifetime ဆိုတာကကြာတော့မိုးရေစက်တွေကြာလာတဲ့အခါမှာဘယ်နေရာမှာပျောက်ကွယ်သွားမလဲဆိုတော့သတ်မှတ်တဲ့ number ဖြစ်ပါတယ်။ကျွန်တော်ဒီမှာ0ထားမယ်ဆိုလို့ရှိရင်သူကြာလာတဲ့အရာတွေက whole out အထိအဆုံးမရှိဘဲနဲ့ကြာနေမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့နောက်ပိုင်းဒီ animation ကို playback လုပ်တဲ့အခါကျမှသာကြည့်ရမယ့်အရာဖြစ်ပါတယ်။အခုကြည့်မယ်ဆိုလို့ရှိရင်ဒါဟိုအကူကြတယ်ဒါပေမဲ့50လို့တတ်မှတ်ထားတဲ့နေရာမှာသူတို့ရက်သွားပါတယ်အဲ့တော့ကျွန်တော်ဒီအောက်ထိအောက်ကအားတို့မလိုအပ်တဲ့အတွက်မြေပြင်ကိုကျော်သွားတာနဲ့ရက်သွားအောင်ကျွန်တော်လုပ်မှာဖြစ်တယ်အဲ့ဒီအတွက်သူကို25ထားကြည့်ပါမယ်25ဆိုလို့ရှိရင်သူကဒီဘက်ကိုထိတယ်ဆိုရင်လေးနဲ့ထိပြီးတော့ပျောက်သွားပါတယ်အဲ့အတွက်30ထားကြည့်မယ်30ဆိုလို့ရှိရင်အတော်ပါပဲဒါလို့ဆိုရင်ဟုတ်ပြီဒါပေမဲ့ကျွန်တော်တို့ကမိုးရေစက်တွေကိုဒီလိုမျိုးဟာတွေမလို့ချင်ကျွန်တော်တို့ရဲ့ကိုပိုင် model ကိုလိုချင်တာဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါကိုလုပ်ပါမယ်ခုသူ့ကို rain plate လို့နာမည်ပေးလိုက်မယ်
Now tap mesh tag and the icon speed out you may. To the resolution go subdivision go number 1 so we tell like by me. Paper go sweat all like me. Element go to a video, pause vertices go select me, video comma, G go navy for sweating like bomb. Subdivision ma modifier tab video level 1 tip at Tabam. Shake smooth look me. Video general roga D general who located at Icospia moon in a dome hago diploma. Particle system yandwame render sore niyama halo asa object ko thame dibaka instance object sore niyama di boban le ko yu pii do chan le object ko shwe lai ba me animation ကြည့်မှ solution ရင်ကျွန်တော်ရဲ့မိုးရိပ်စက်တွေကြာတော့အများမှာဖြစ်ပါတယ်2000ဆိုတဲ့နံပါတ်ကကျွန်တော်တို့က4ပါတယ်အဲ့အတွက်သူ့ကို2000ထားကြည့်မယ်ကြာပြီဒါပေမဲ့သူ့ရဲ့အကုန်လုံးရဲ့အရွယ်အစားအထူးထူးဖြစ်နေတဲ့အတွက်ရန်ဒါရဲ့အောက်မှာ scale random ဆိုတဲ့နေရာကိုကျွန်တော်တင်လိုက်ပါမယ်အဲ့ဆိုရင်တချို့တွေက 3 ထားကြည့်မယ်အဆိုလို့ရှိရင်နံပါတ်ဆိုတဲ့နေရာမှာကျွန်တော်၄တောင်ထားကြည့်ပါမယ်ဒါကတော့ကိုလိုချင်တဲ့ပုံစံပေါ်မူတည်ပြီးတော့အားလုံးကိုပြင်ဆင်ယူရမယ့်အရာဖြစ်ပါတယ်အတော့ထပ်ပေးရာတွေရှိအောင်မလဲကျွန်တော်ပါထပ်ပြီးတော့ပြင်ရအောင်မလဲကြည့်ရအောင်ဟုတ်ပြီခုကျွန်တော်မွေးစက်တွေကိုဖန်တီးယူသွားပြီဆိုတော့ အဓိကအရေးပါတဲ့အပိုင်းကိုကျွန်တော်လုပ်ကြည့်အောင်ဒါပေမဲ့အရင်ဆုံးဒီအောက်ကမြေပြင် ဟုတ်ပြီဒါကျွန်တော်တို့ chapter 1မှာလောက်ခဲ့ဘူးတဲ့ground material ဖြစ်ပါတယ်ကျွန်တော်ဒါကိုပဲပြန်ပြီးသုံးထားပါတယ်အခုရေကိုလုပ်မယ်ကျွန်တော်တို့တွေလောက်ခဲ့ဘူးတဲ့အတိုင်း ရှေ့စက်တွေကိုကြည့်မယ်ဒီဘက်အော့ဘဂျက်ကိုသွားမယ်ပြီးတော့ကျွန်တော်ရေမျက်နှာပြင်အနေနဲ့သုံးခဲ့တဲ့ဟာကိုပဲပြန်ပြီးသုံးပါမယ်အခုအနီမေးရှင်းကိုကစားကြည့်မယ်ဆိုလို့ရှင်ကျွန်တော်ဘာမှမြင်ရမှာမဟုတ်ပါဘူးဒီမြင်မျက်နှာပြင်ပေါ်နဲ့ရေမျက်နှာပြင်တွေကို အမှတ်တရအောင်မရှိပါဘူးအဲ့ဒါဒီညမှာကျွန်တော်ဒိုင်နာမစ်ပိန့်ဆိုတဲ့ဟာကိုသုံးအောင်မှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ခုဒီအပေါ်ကမွေးရက်စက်တွေထုတ်တဲ့ပလိန်ကိုဆက်လက်ပေးမယ်သူကအောက်ကအော့ဘဂျက်နှစ်ခုကိုဆေးချယ်မဲ့အရာဖြစ်တဲ့အတွက်သူကိုကျွန်တော်ကဘရက်ဆိုပြီးသတ်မှတ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီဘက်က canvas brush option နှစ်ခုရှိတဲ့ထဲမှာသူကဘရက်ရှ်ဖြစ်ပါတယ်အဲ့တော့ပကြီကားကိုရေးဆွဲတဲ့အခါမှာပကြီကားကကန်ဗတ်ဖြစ်ပြီးတော့စုပ်တန်ကဘရက်ရှ်ဖြစ်ပါတယ်အဲ့ဒီသဘောတရားတိုင်းပါပဲအဲ့တော့ဘရက်ဆိုပြီးယူလိုက်မယ် ကျွန်တော်ခုနလောက်ခဲ့တဲ့ rain ဆိုတဲ့ particle system ကိုယူလိုက်ပါမယ်။လောစက်လောက်ကရပြီ။ဆိုတော့မြေပြင်ကိုဆက်လက်ပေးမယ်။အဲ့တော့မြေကြီးမှာကြတော့ရေစက်တွေကျပြီးတော့ဆိုသွားတဲ့ဟာကိုကျွန်တော်လုံးမှာဖြစ်တယ်။ရေမျက်နှာပြင်မှာကြတော့
Shizet de jabi or line, tatara, or loma chit, a dog, to pobi lame house in Lugia. She made a jingle, slappy lime, who dynamic ping of yandome, dojaro, canvas, add canvas. Vertex net image sequence here in Yama, vertex go slappy hame, anti aliasing go, manchi pitame, the frame a saga, dipchite, frame so on messy pite, neapite. Hobby surface type ma paint displace weight wave legu sheet hega line time ma phet de waves ko yee ba me na time scale speed dari a long ko jano pi lo shin yin ji ja me cache ko twa me hobby jano animation ko ka sa ji ya ကျွန်တော်ခုနကမြင်တဲ့အတိုင်းလိုင်းတွေကအရင်ကြီးနေတဲ့အတွက်ကျွန်တော်ဒီမှာ radius ဆိုတဲ့နေရာမှာ 0.2 လောက်ကိုပဲထားကြည့်ပါမယ်ပြီးတော့ open border ကိုကျွန်တော်ကြည့်ကြအောင်ဘာကွာမလဲဆိုတာအဲ့တော့ဒီ mesh အပေါ်မှာဒီဟာကဘာမှပြောင်းလဲမှုမရှိပါဘူးအခုကျွန်တော်ရေဒီယပ်စ်ကိုပြောင်းလဲခြင်းအပြင်ကျွန်တော်တို့ရဲ့ရေစက်တွေကိုပိုပြီးကောင်းကောင်းမြင်ရပြီဒါပေမဲ့ကျွန်တော်စိတ်ထဲမှာဝေးရေစက်တွေကအရန်ကြီးနေသေးတယ်လို့ခံစားမိပါတယ်အဲ့အတွက်ကျွန်တော်သူ့ကိုပိုပြီးတော့သိအောင်လုပ်ပါမယ်သူ့ကိုကျွန်တော်တို့ EV ကျွန်တော်စိတ်ထဲမှာတော့မစိုးလို့ထင်ပါတယ်အဲ့တော့ရေကိုကျွန်တော်ဒီတိုင်းမှာထားကြည့်မယ်ပြီးတော့ဒီဘက်မြေကြီးမှာရေတွေစိုးသွားတဲ့ပုံစံကျွန်တော်လုပ်ကြည့်ရအောင်အဲ့အတွက်သူ့ကိုဆက်လက်ပေးထားမယ်ခုနကလိုပဲဖစ်စ်တက်ကိုသွားမယ်ဒိုင်နမစ်ပိန့်ကိုယူမယ်ကန်ဗတ်အက်ကန်ဗတ်သူ့ကိုတော့ဗာတက်စ်အစား image sequence ကိုရေးမှာဖြစ်ပါတယ်အဲ့တော့0အစားကျွန်တော်နံပါတ်1လောက်ထိထားကြည့်ပါမယ်ဒါပေမဲ့3ထားရမှာကစက်စတက်များတာနဲ့အမျှရန်ဒါလုပ်တဲ့အချိန်ပို့ပြီးများမယ်ဆိုတာကိုသိထားရမှာဖြစ်ပါတယ်ဆာဖေ့စ်တိုက်ဆိုတဲ့နေရာမှာပိန့်ကိုရေးမယ်ဘရက်ရှ်ကလက်ရှင်စကိလ်အင်ဖလူးအင့်သူရဲ့စကိလ်အင်ဖလူးအင့်ဆိုတာကကြတော့မိုးရေစက်တွေရဲ့အရွယ်အစားကိုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကသူ့ကို 6 သွားတာမျိုးမလိုချင်ဘူးမွေးစက်တွေဆိုပြီးတဲ့ခါမှာဆိုပြီးတော့ကြံခဲ့တာကိုပဲလိုချင်တယ်အဲ့အတွက်ဒရိုင်းကိုကျွန်တော်ဖြောက်လိုက်မယ်ဒီဇော့ဆိုတာကကြတော့မွေးစက်တွေပြန့်ပြီးတော့ဟိုတဖြည်းဖြည်းချင်းပျောက်ကွယ်သွားတာမျိုးပြောတာဖြစ်ပါတယ်ဒါကိုမလိုချင်ဘူးသို့တော်ကျွန်တော်တို့တွေဒါကိုအမှန်ကြီးပေးပြီးတော့ ဖြည်းဖြည်းချင်းဘေးကိုပြန့်ထွက်သွားတာမျိုးလိုချင်တာဖြစ်တဲ့အတွက်ကျွန်တော်စပရက်ကိုယူမယ်စပီဒ်ကိုနံပါတ် 1အစားနံပါတ် 2.5 လောက်ထားကြည့်ပါမယ်အဲ့တော့မိုးတွေဆိုလာတဲ့အမျှမြန်မြန်ဆန်ဆန်ပြန့်နှံ့သွားတာမျိုးပြောတာဖြစ်ပါတယ်အောက်ပို့ဆိုတဲ့နေရာမှာကျွန်တော်ခုနက UV map ရှိတယ်အဲ့ဒီ UV map ကိုရွေးလိုက်ပါမယ်အဲ့လိုဆိုကျွန်တော်တို့ခုနကတကယ်တမ်းကျတော့သူ့ရဲ့ UV map ကိုကျွန်တော်
ဒီမှာကတော့အရန်ကြီးတော့အရန်ကြီးကြီးတဲ့ scene မဟုတ်တဲ့အတွက်ကျွန်တော်တို့ ਨੇ အတူတူ UV map တစ်ခုတည်းကိုပဲသုံးပါမယ်။ file format က PNG ကိုကျွန်တော်ထုတ်မယ်။ paint map မဟုတ်ဘူး။ရေဆိုသွားတဲ့ပုံကိုလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ word maps ကိုထုတ်မှာဖြစ်ပါတယ်။နာမည်ကို word map လို့နာမည်ပေးထားတယ်။သို့မဟုတ်ကိုလိုချင်တဲ့နာမည်ပေးလို့ရတယ် range ဆိုပြီးတော့ပေးမယ်။ဟုတ်ပြီအခုကျွန်တော်အခု render လုပ်မယ်ဆိုလို့ရှိရင်ဒီမိုးရေဆိုတဲ့အဆက်အဆက်လေးတွေကိုသူက image sequence အနေနဲ့ folder တစ်ခုထဲမှာထည့်ပေးမှာဖြစ်ပါတယ်အဲ့ဒါကျွန်တော်ကအဲ့ဟာတွေသိမ်းဖို့အတွက် folder တစ်ခုကိုလောက်ကြရအောင်ဒီ cache path ဆိုတဲ့နေရာမှာကျွန်တော် location အသစ်တစ်ခုယူမယ် desktop မှာ file အသစ်ယူမယ်
တို့ကို word map ဆိုပြီးနာမည်ပေးလိုက်ပါမယ် ဟုတ်ပြီအခုကျွန်တော် base image sequence လုပ်ကြည့်ရအောင် ခုဘေကင်း လုပ်နေတဲ့အချိန်မှာကျွန်တော်တို့တွေကဒီ folder တွေကိုသွားကြည့်မယ်ဆိုလို့ရှိရင်ဒီ image sequence ကိုမြင်ရမှာဖြစ်ပါတယ်အမဲကကြတော့ဘာမှမရှိတဲ့အချိန်မွေးစက်တွေကျလာတယ်ဒီကခါမှာသူတို့ကအားလုံးကိုနေရာနှံ့ကိုပြန်ဖြည်းဖြည်းချင်းပြန်သွားတာမျိုးကိုပြတာဖြစ်ပါတယ်ကျန်တဲ့နေရာမှာကတော့မွေးစက်တွေအကုန်ဆိုသွားပြီဖြစ်တဲ့အတွက်ဒီအားလုံးဆိုသွားတာဖြစ်တဲ့အတွက်အကုန်လုံးကျွန်တော်အဖြူတွေကိုယူခဲ့ရတာဖြစ်ပါတယ်အဲ့တော့ဒါကိုစမ်းကြည့်ရအောင် the image တွေကိုဘယ်လိုသုံးရမလဲဆိုတော့ကျွန်တော်ကြည့်မယ် shader editor ကိုသွားမယ်ဒါကကျွန်တော်တို့ရဲ့ ground material ဖြစ်ပါတယ်အခု shift a texture တွေကနေပြီးတော့ image texture ကိုယူမယ် open ခုနက word map ဆိုတဲ့နေရာကိုသွားမယ်အားလုံးကို select ပေးပြီးတော့ဖွင့်ရမှာဖြစ်ပါတယ် ဒါတွေကိုအလုပ်လုပ်မလားဆိုတော့ကျွန်တော်ကြည့်ကြရအောင် auto refresh cyclic တို့ကိုကျွန်တော်တို့ကဒီမြေကြီး texture နဲ့ရောမှာဖြစ်တဲ့အတွက် color တွေကနေပြီးတော့ mix rgb ကိုယူမယ်ဒီကြားထဲမှာထည့်လိုက်မယ်ပြီးတော့ခါမှာသူ့ရဲ့ color ကိုဒီထည့်ထည့်ကိုဆွဲထည့်လိုက်ပါမယ် တို့ကို preview ကြည့်တဲ့အခါမှာကျွန်တော်ဘာမှမမြင်မှာမဟုတ်ပါဘူးအဲ့တော့ timeline ကိုသွားကြည့်မယ် okay ဟိုရေတွေဆိုလာတာကိုမြင်ရမယ်သူ့ရဲ့အရွယ်စားကအရန်ကြီးနေလို့ကျွန်တော်ခံစားရပါရွယ်ဆက်ရွယ်ဆက်တွေကတက်သေးလေးတွေဖြစ်တယ်ဒါပေမဲ့သူတို့ကြားတဲ့အချိန်မှာမွေးစက်အကွက်တွေအကြီးကြီးတွေဖြစ်နေပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ပြင်မှာဖြစ်ပါတယ်အခုအားလုံးကို baking လုပ်ပြီးတဲ့အခါမှာကျွန်တော်ရဲ့ setting က scale မှာ 0.25ကဆင်ပြေတယ်ခုနကအကွက်တွေအကြီးကြီးဖြစ်နေတာက တကယ်တမ်းကျတော့ scale နဲ့မဆိုင်မနဲ့ radius နဲ့သွားပြီးတော့ပတ်သက်နေဖြစ်ပါတယ်အဲ့တော့ကျွန်တော်ကသူကို number 1 ကနေပြီးတော့ 0.25 ft ချလိုက်တယ်ပြီးတဲ့အခါမှာကျန်တဲ့အားလုံးကတော့ဒီတိုင်းပဲသူကိုပြန်ပြီး render ထုတ်တဲ့အခါမှာအရွယ်စားတွေကအဆင်ပြေသွားပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်ဒီ ground မှာပါတဲ့ roughness map ကိုကျွန်တော်ဖြတ်လိုက်တယ်ပြီးတော့ color ramp တစ်ခုကိုထည့်ယူပြီးတော့ဒီ image sequence ကို ထည့်လိုက်တယ်ပြီးတော့သူ့ကို reference ကိုကျွန်တော်ထည့်လိုက်ပါတယ်သူ့ကိုစိုးနေတဲ့ပုံစံကိုဖန်တီးမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်အရန်မဲတာမျိုးမလိုချင်ဘူးအဲ့ဒီအတွက် gray color လေးကိုထားလိုက်တယ်အရေးအကြီးဆုံးအပိုင်းကဒီမှာသူတို့နှစ်ခုကိုရောထားတဲ့နေရာမှာ mix အစား multiply ကိုရွေးထားရမှာဖြစ်ပါတယ်ကျွန်တော်ကြည့်ကြည့်အောင် ဒါကိုဆိုလို့ရှိရင်ရေဆိုတဲ့နေရာတွေမှာမြေပြင်ကဆိုသွားတော်မြင်ရမှာဖြစ်ပါတယ်။ကိုလိုချင်တဲ့ပုံစံကိုကိုယ်ပတ်တော်ကိုဒီ note ထဲမှာ color ramp ကနေပြီးတော့ဘလောက်ဆိုစေချင်တယ်ဆိုတဲ့အပိုင်းကိုရွေးရမှာဖြစ်တယ်။ပြီးတော့မိုးရေဇက်တွေရဲ့အရွယ်အစားကို radius မှာပြန်ရမှာဖြစ်ပါတယ်။ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ tutorial ကဒီမှာပြီးပြီလို့ပြောလို့ရပါတယ်။ကျွန်တော်သဘောတရားကိုပြောရဖြစ်တယ်။ကိုလိုချင်တဲ့ဒီ environment ကိုဖန်တီးတဲ့အခါမှာဒီနီးလန်းကိုအသုံးပြုခြင်းအပြင်ဖြည့်ဖြည့်ချင်းဆိုသွားတဲ့မြေပြင်ကိုဖန်တီးလို့ရမယ်ရေလှိုင်းထနေတဲ့အကြမ်းမြုံဖန်တီးလို့ရမယ်ဘေးကနေကြည့်မယ်ဆိုလို့ရှိရင်မိုးရွာနေတဲ့ပုံစံမျိုးကိုဖန်တီးနိုင်မှာဖြစ်ပါတယ်